Hello ပန်းချစ်သူတွေတို့အားလုံးပဲမင်္ဂလာပါရှင်ဇီကွက်တော်ပြောရင်ချန်နေကြိုပါရရှင်ဒါလေးကတော့ဂျပန်ခမောက်ပင်လေးတွေပါရှင်မမေဖတို့မျိုးကိုပို့ပေးရမယ့်ပင်လေးလာပြပေးတာပါဒါလေးကတော့ဂျပန်မီးရုံးပင်လေးပါရှင်အဖူးပွင့်ခိုင်လေးမှာအများကြီးပါရှင်ရန်ကုန်မှာလာလေးပါရှင်မမေအပင်လာလေးတွေရွေးပြီးထည့်ပေးထားပါတယ်ရှင်ဂျပန်မီးရုံးပင်လေးပါရှင်တပင်မှာ1000ခွဲပါဒီဘက်ကတော့ဆက်နေရာဒီကန်းကိုပင်မျိုးလေးပါရှင်ဒီဆက်နေရာဒီကန်းကမျိုးလေးကတစ်နေ့ကိုပင်အပွင့်3ချိန်လောက်ကိုပွင့်ပါတယ်ရှင်အဖူးပါလေးမင်းရွေးပြီးထည့်ပေးထားပါတယ်ရှင်ဒါလေးကတော့ခင်းလေးဆက်တုံလေးပါရှင်ခင်းလေးဆက်တုံအဖူးပါလေးတွေထည့်ပေးထားပါတယ်ရှင်အဖူးနုလေးတွေအများကြီးပါပါတယ်နော်ဒီမှာဆိုဒါလေးကအဖူးနုလေးတွေပါရှင်ဝယ်သူမစီမှာရောက်လို့ရှိရင်လည်းပွင့်အောင်လို့မင်းကအဖူးနုပါလေးကိုရွေးပြီးထည့်ပေးထားပါတယ်ရှင်ပင်လှလေးတွေရွေးပြီးထည့်ပေးထားပါတယ်ရှင်ဒီမှာလည်းအဖူးနုလေးတွေအများကြီးပါပါတယ်ရှင်ခင်းလေးဆက်တုံပြိုးဝင်လေးတွေပါရှင်ခင်းလေးဆက်တုံအဖူးပွင့်မှာပင်ကြီးဆိုမင်းစီမှာတပင်ကို1000ခွဲချက်နဲ့လာရောက်ဝယ်ယူအားပေးလို့ရနေပါပြီရှင်ဒီဘက်ကတော့မိုးမခပင်လေးပါရှင်မိုးမခအနီအောင်အဖူးပွင့်ပါလေးပါတပင်3000ပါရှင်ဒါလေးကတော့ရိုးတရားယူဇနာပင်လေးပါရှင်အဖူးပွင့်လည်းပါပါတယ်ရှင်ရနံလေးကလည်းမွမွေးလေးပါရှင်အလေးကလည်းတပင်မှ3000ချက်သေးပါရှင်ပင်လှလေးကိုမင်းရွေးပြီးထည့်ပေးထားပါတယ်ရှင်မန္တလေးမြို့တွင်းဆိုရင်တော့အယောင်ဝချီနဲ့ရပါတယ်ရှင်တခြားမြို့နယ်ဆိုရင်တော့ငွေကြိုလွှဲရပါတယ်ရှင်ငွေလဲဝင်မိနာကိုမင်းကားကိတ်ကိုတင်ပေးပါတယ်ရှင်ဒီဘက်ကတော့စက်ကူပန်းအယောင်စုံလေးတွေပါရှင်စက်ကူပန်းအယောင်စုံတပင်ကို9000ကျပ်ပါရှင်အယောင်အစုံလေးထည့်ပေးထားပါတယ်ရှင်အဖူးပွင့်မြင်ဆက်ဆိုင်လေးတွေနဲ့ပါရှင်ဒါလေးကတော့ဒီရောင်လေးကလည်းအယောင်လေးကချစ်စရာလေးပါရှင်အယောင်မှလှပါတယ်ဒါလေးကတော့ orange jelly ပင်လေးပါရှင်သူ့ရဲ့အပွင့်ပုံစံလေးရဲ့တခြားချင်းအပွင့်ပုံစံလေးတွေကရုံနေရဲ့ပုံစံလေးနဲ့ဆင်ပါတယ်ရှင်ရမ်းလာတဲ့အပင်လေးပါနော်ဒီကဒါလေးကတော့တရုတ်မိတ်ကက်ခိုင်မန်းနှင်းစီလေးပါရှင်ရမ်းလာပါတယ်ရှင်သူကတရုတ်အပူမျိုးလေးတွေမို့လို့အပင်အောင်လေးတွေကသေးနေတာပါနော်ဒါလေးကတော့ခိုင်မန်းနှင်းစီလေးပါရှင်အပင်နှင်းစီကလာတော့ဆိုလို့ရှိရင်မမေကအပင်လှလှလေးရွေးပြီးထည့်ပေးထားပါတယ်ရှင်ဒါလေးကတော့ဂျပန်နီလေးပါရှင်နှင်းစီပင်လေးတွေကတပင်ကို3000ကျပ်ပါရှင်အပင်အလားလေးတွေမင်းရွေးပြီးထည့်ပေးထားပါတယ်ရှင်တချင်းလာ10မရနေမင်းစပြီးပို့ပေးပါရနော်ဒါလေးကတော့ရိုးရနယ်သားကြီးပင်လေးပါရှင်ရိုးရနယ်သားကြီးအဖူးပွင့်မှာအပင်လားလေးတွေရွေးပြီးထည့်ပေးထားပါတယ်ရှင်ဘယ်သူမှလည်းရောက်တာနဲ့အပင်လေးတွေတန်းပြီးတော့ရောင်းကုန်အောင်လို့မင်းအလားလေးတွေရွေးပြီးထည့်ပေးထားပါတယ်ရှင်ဒီဘက်ကတော့ဆက်နေရသည့်ရိုးရတနခါလေးပါရှင်တနခါအဖူးပွင့်ပါလေးမင်းထည့်ပေးထားပါတယ်နော်တပင်မှ3000ကျပ်ပါရှင်မင်းစီမှာယုံကြည်ဆက်ရှားတာနဲ့မာယူအားပေးလို့ရနေပါပြီရှင်ပင်လာလေးတွေပဲမင်းရွေးပြီးထည့်ပေးထားပါရှင်ဒါဖားလူမျိုးကအမအတွက်ပို့ပေးရတဲ့အပင်လေးတွေပါဒီဘက်ကတော့ဆက်နေရည်စပယ်လေးပါရှင်ဆက်နေရည်စပယ်အဖူးပွင့်လေးတွေလည်းပါပါတယ်ရှင်ဒါလေးကတော့တပေပင်လေးပါရှင်ဘေပင်အညွန်လေးတွေနဲ့မင်းရွေးပြီးထည့်ပေးထားပါတယ်ရှင်အညွန်ရဲမဲ့ပင်လေးမင်းရွေးပြီးထည့်ပေးထားပါတယ်ဝယ်ယူအားပေးတဲ့အမအောင်မင်းကျေးဇူးအထူးတင်ပါတယ်ရှင်ပင်လှလေးမင်းရွေးပြီးထည့်ပေးထားပါရှင်အပင်လေးတွေကိုမှိုင်းမယ်ဆိုပါကမင်းရဲ့ဖုန်းနံပါတ်လေးဆက်သွယ်လို့ရပါတယ်ရှင်မင်းရဲ့ Facebook page လေးကတော့ဇီကွက်တော်ဝန်ပြိုးရင်ပါရှင်ပင်လေးတွေမင်းကတချင်းစာ7ကနေစပြီးပို့ပေးပါတယ်ရှင်ဒါဂျပန်မီးပုံးလေးအရန်အောင်မှလှပါတယ်နော်မင်းရဲ့ဗီဒီယိုလေးကိုခုလိုမျိုးစောအောင်ကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးအထူးတင်ပါတယ်ရှင်